ပေါင်း PNDA အသွေးတွေကကင်းဝေးပြီးကိုယ်စိတ်နှစ်ပါးလုံးချုံအေးချမ်းကြပါစေလို့ PP TV အဖွဲ့သားတွေကဆုတောင်းမေတ္တာပို့သလာရပါတယ်အခုချိန်က စပြီး PP TV သတင်းတွေကိုတင်ဆက်ပေးတော့မှာပါကျွန်မမျိုးတော်ရပါဒီနေ့ဩဂတ်လ 26 ရက်တောက်ချနေ့အတွက်တင်ဆက်ပေးမယ့်သတင်းကောင်းစင်တွေကတော့ရေဂျာလူမျိုးတွေအိမ်ပြန်နိုင်ရေးအခြေအနေကောင်းများကြိုးစားဖန်တီးနေပြီး နိုင်ငံတကာအဖွဲ့အစည်းတွေအနေနဲ့လက်တွေ့ကြတဲ့ထောက်ပံ့မှုတွေနဲ့အတူတူကပူးပေါင်းဆောင်ရွက်ဖို့အမျိုးသားညွှန်ရေးအစိုးရတိုက်တွန်းဆိုတဲ့သတင်း။ဂျာကာလာတည်ထောင်ရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘဟုကောင်တီအစည်းအဝေးအမှတ်စဉ် 26 မြန်ဆောင် 2022ပြုလုပ်ခဲ့တယ်ဆိုတဲ့သတင်း။
တပည့်ရင်မြို့နယ်တွေကမိဘသင့်ပြည်သူတွေကိုဒေသခံကာကွယ်ရေးမဟာမိတ်အင်အားစုတွေကလှူဒန်းမှုပြုလုပ်နေတယ်ဆိုတဲ့သတင်းအကြံပေးစစ်တပ်ကကျွန်းလာမြို့နယ်တွေကကျေးရွာကိုဒီနေ့မနက်မှာမိရှို့ဖျက်ဆီးမှုတွေပြုလုပ်နေတယ်ဆိုတဲ့သတင်းဖရူဇွန်မြို့နယ်အတွင်းမှာနှစ်ရက်ဆက်တိုက်တိုက်ပွဲဖြစ်ပွားခဲ့တဲ့အချိန်လေးကိုပြည်သူကာကွယ်ရေးတပ်ဖွဲ့တီမော့ဆိုကထုတ်ပြန်လိုက်တဲ့သတင်းနဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်တော်လိုင်းရေးဆန္ဒပြလူထုတပိတ်သတင်းတွေပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့ရဟင်ဂျာလူမျိုးတွေအိမ်ပြန်နိုင်ရေးအခြေအနေကောင်းများစ조사ဖန်တီးနေပြီးနိုင်ငံတကာအဖွဲ့အစည်းတွေအနေနဲ့လက်တွေ့ကြတဲ့ထောက်ပံ့မှုတွေနဲ့အတူတူကပူးပေါင်းဆောင်ရွက်ဖို့အမျိုးသားညွရဲ့ဆိုရတိုက်တွန်းဆိုတဲ့သတင်းမှာရိန်ဂျာလူမျိုးတွေအိမ်ပြန်နိုင်ရေးအတွက်အခြေအနေကောင်းများစ조사ဖန်တီးနေပြီးနိုင်ငံတကာအဖွဲ့အစည်းတွေအနေနဲ့လက်တွေ့ကြတဲ့ထောက်ပံ့မှုတွေနဲ့အတူတူကပူးပေါင်းဆောင်ရွက်ဖို့အမျိုးသားညွရဲ့အစိုးရတိုက်တွန်းဆိုပြီးဩဂတ်စ်လ25ရက်မှာထုတ်ပြန်ခဲ့တာပါ2019ရိန်ဂျာပြည်သူတွေကိုရက်စက်ချမ်းကြောက်စွာပြုမူခဲ့တဲ့ရာဇဝတ်မှုတွေရဲ့ပြင်စပနှစ်ပတ်လည်နဲ့ကြီးညာချက်မှာအခုလိုဖော်ပြထားတာပါအမျိုးသားညွရဲ့အစိုးရကရိန်ဂျာပြည်သူတွေတိုင်းရင်းသားလူမျိုးစုအဖွဲ့အစည်းတွေဘင်္ဂလားဒေ့ရှ်အစိုးရကုလသမဂ္ဂတို့နဲ့အတူရိန်ဂျာလူမျိုးတွေအိမ်ပြန်နိုင်ရေးအတွက်ကောင်းမွန်သင့်တော်တဲ့အခြေအနေတွေဖန်တီးရန်စ조사နေကြောင်းထပ်မံကတိပြုပြီးတာဝန်ယူမှုတာဝန်ခံမှုနဲ့ပတ်သက်ပြီးအမျိုးသားညွရဲ့အစိုးရကအပြည့်ပြည့်ဆိုင်ရာတရားရုံးအပြည့်ပြည့်ဆိုင်ရာပြစ်မှုဆိုင်ရာတရားရုံးနဲ့အပြည့်ပြည့်ဆိုင်ရာတရားစီရင်မှုအခွင့်အာဏာနဲ့အတူရိုဟင်ဂျာတွေတရားမျှတမှုရရှိနိုင်ရန်နဲ့ရက်စက်ကြမ်းကြုတ်တဲ့ရာဇဝတ်မှုကျူးလွန်သူတွေကိုပြင်းပြင်းထန်ထန်အပြစ်ပေးနိုင်ရန်အစဉ်တစိုက်စ조사လှုပ်ဆောင်နေတယ်လို့ဖော်ပြထားပါတယ်တန်းတူညီမျှမှုနဲ့ပတ်သက်ပြီးရခိုင်ပြည်နယ်ရှိရိုဟင်ဂျာပြည်သူတွေအပေါ်မူဝါဒသဘောထားမှာဖော်ပြထားတဲ့ကတိကဝတ်တွေတိုင်းလှုပ်ဆောင်နေပြီးနိုင်ငံသားအခွင့်အရေးတွေခွဲခြားဆက်ဆံမှုမရှိတာတန်းတူညီမျှမှုရရှိတာအမုန်းစကားတွေကိုတိုက်ဖြတ်တာအစာရှိတာတွေကိုလှုပ်ဆောင်နေပြီးရိုဟင်ဂျာနဲ့အခြားလူနည်းစုအဖွဲ့အစည်းတွေနဲ့တိုင်ပင်ဆွေးနွေးလှုပ်ဆောင်နေတယ်လို့ဆိုပါတယ်အဲ့ဒီလိုလှုပ်ဆောင်ချက်တွေအတွက်အတားအဆီးများစွာရင်ဆိုင်နေရပြီးဒါတွေကိုအောင်မြင်စွာအကောင့်ထဲပေါ်နိုင်ရေးအတွက်ဒီမိုကရေစီတည်တံ့ခိုင်မြဲမှုရက်စက်ကြမ်းကြုတ်မှုတွေအဆုံးသတ်နိုင်မှုနဲ့အကြမ်းဖက်စစ်တပ်ကိုအနိုင်ယူနိုင်မှုတွေအပေါ်မူတည်နေပြီးအဆုံးသတ်မှာပြည်သူတွေကမလွဲမသွေအောင်မြင်မှာသိကြတယ်ဆိုပြီးတော့လည်းဖော်ပြထားပါတယ်အမျိုးသားညွရေးအစိုးရအနေနဲ့ရိုဟင်ဂျာပြည်သူတွေပြည်တော်ပြန်နိုင်ရေးအထောက်အကူပြုရန်အခြေအနေတွေဖန်တီးတာတရားမျှတမှုနဲ့တာဝန်ယူမှုတည်ဆောက်တာဥပဒေအရနဲ့လက်တွေ့အရတန်းတူညီမျှမှုပေးနိုင်ရေးကြိုးပမ်းတာအစရှိတဲ့အချက်၃ချက်ကိုလှုံ့ဆော်နေပြီးနိုင်ငံတကာအဖွဲ့အစည်းတွေအနေနဲ့ရိန်ဂျာအတိုင်းအဝန်အတွက်တရားမျှတမှုနဲ့ငြိမ်းချမ်းမှုကိုစောင့်ကြည့်ပေးနိုင်ရေး NUG ရဲ့ကြိုးပမ်းမှုတွေမှာပါဝင်ပြီးလက်တွေ့ကြတဲ့ထောက်ပံ့မှုတွေပေးဖို့နဲ့အတူတကွပူးပေါင်းဆောင်ရွက်ဖို့အတွက်လည်းတိုက်တွန်းထားပါတယ်ဆလတ်တန်စပိမှာကတော့ဂျာကာလာတည်တံ္ဍရာပြည်သူ့အုပ်ချုပ်ရေးဖွဲ့ဆောင်မှုဘဟိုကော်မတီအစည်းအဝေးအမှတ်စဉ်26မြင်းဆောင်2022ပြုလုပ်ခဲ့တဲ့ဆိုတဲ့သတင်းပေါ့အမျိုးသားညွရေးအစိုးရဂျာကာလာတည်တံ္ဍရာပြည်သူ့အုပ်ချုပ်ရေးဖွဲ့ဆောင်မှုဘဟိုကော်မတီအစည်းအဝေးအမှတ်စဉ်26မြင်းဆောင်2022ကိုအဂတ်စလ26ရက်နေ့နဲ့10နာရီမှာပြုလုပ်ခဲ့ကြပါတယ်အစည်းအဝေးမှာဂျာကာလာတည်တံ္ဍရာပြည်သူ့အုပ်ချုပ်ရေးဖွဲ့ဆောင်မှုဘဟိုကော်မတီဥက္ကဋ္ဌပြည်အောင်စုဝင်းကြီးချုပ်မန်ဝင်းခိုင်တန်ကကော်မတီအနေနဲ့လာမယ့်ကာလအတွင်းတစ်နှစ်ပြည့်မြောက်တော့မှာဖြစ်တယ်။ဒေါ်လာရေးကာလအတွင်းမိမိတို့အနေနဲ့လူစွမ်းအားအရင်အမြင့်ငွေကြေးအရင်အမြင့်တွေမပြည့်စုံတဲ့ဂျာကပင်ယခုလိုအချိန်နဲ့မြို့အထိရောက်ရှိလာတယ်။မပြည့်စုံတဲ့ဂျာမပင်စ조사အထောက်မှုနှစ်ဆနဲ့ဆောင်ရွက်ကြရန်လိုအပ်တယ်။မြေပြင်မှာကြုံတွေ့နေရတဲ့အခက်အခဲနဲ့စိန်ခေါ်မှုတွေကိုဝန်ကြီးဌာနများအချင်းချင်းပူးပေါင်းဖြေရှင်းကြဖို့လိုအပ်ပါတယ်။အထူးသဖြင့်ကာကွယ်ရေးနဲ့ပြည်ထောင်ရေးဝန်ကြီးဌာနတွေကအဓိကပူးပေါင်းဆောင်ရွက်မှုတွေနီးနီးကပ်ကပ်လှုပ်ဆောင်ဖို့လိုအပ်မှာဖြစ်တယ်။လာမယ့်တစ်နှစ်တာကာလကမိမိတို့အနေနဲ့အားကုန်ထည့်ပြီးရုန်းကန်ကြရမှာဖြစ်တယ်ဆိုတာနဲ့အလာတူမဟာမိတ်အဖွဲ့အစည်းတွေနဲ့လည်းကနအလိုက်ဆွေးနွေးပူပေါင်းဆောင်ရွက်နိုင်မှုတွေကိုတိုးမြင့်လှုပ်ဆောင်ကြဖို့လိုအပ်တယ်ဆိုပြီးတော့ပြောကြခဲ့ပါတယ်။ဒါပြင်အခွင့်ကောက်ခံမှုအပိုင်းမှာလည်းပြည်သူတွေဝင်မပိစေရင်ဆောင်ရွက်ရမှာဖြစ်တယ်ဆိုရနဲ့
တရားစီရင်ရေးကဏ္ဍရဲ့အခက်အခဲတွေကိုပြည်ထောင်ဝင်ကြီးဌာနနဲ့ပူးပေါင်းဆောင်ရွက်သွားဖို့အတွက်ပြောကြားထားသလိုဝင်ကြီးဌာနလိုက်ဆောင်ရွက်စရာရှိတာတွေကိုဌာနအချင်းချင်းညီညွတ်စွာနဲ့လှုပ်ဆောင်ဖို့အတွက်လည်းဝင်ကြီးချုပ်ကပြောကြားထားပါတယ်။ဆက်လက်ပြီးတရားလှကြတဲ့ကြာကာလတည်တံ္ဍရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအဖွဲ့ဝင်တွေက25မြန်ဆောင်2022မှာချမှတ်ထားတဲ့ဆုံးဖြတ်ချက်တွေရှင်းလုံငန်းစဉ်တွေနဲ့ပတ်သက်ပြီးပြည်စည်းမှုအခြေအနေတွေနဲ့ဆက်လက်ဆောင်ရွက်ရန်ကြံရှိနေတဲ့လုပ်ငန်းစဉ်တွေကိုချပြရှင်းလင်းပြီးအထူးဒေသအတွင်းဝင်ကြီးဌာနအလိုက်ဆောင်ရွက်ထားရှိတဲ့ကိစ္စရပ်တွေပေါ်တက်ရောက်လာတဲ့တာဝန်ရှိသူတွေကအကြေတဝင့်ဆွေးနွေးခဲ့ကြပါတယ်အစီအဝေးသို့ဂျာကာလာတည်တံ္ဍရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီဥက္ကဋ္ဌပြည်အောင်စုဝင်ကြီးချုပ်မန်ဝင်းခိုင်တန်းဦးဆောင်ပြီးဒုတိယဥက္ကဋ္ဌတဲ့ပြည်ရေးရည်လူဝင်မှုကြီးကြပ်ရေးဝင်ကြီးဌာနပြည်အောင်စုဝင်ကြီးဦးလွန်ကိုလက်အပါအဝင်ဗဟိုကော်မတီအဖွဲ့ဝင်ပြည်အောင်စုဝင်ကြီးတွေဒုတိယပြည်အောင်စုဝင်ကြီးတွေအမြဲတမ်းအတွင်းဝင်တွေဌာနဆိုင်ရာတွေမှတာဝန်ရှိသူတွေတက်ရောက်ခဲ့ကြပါတယ်အခုတင်ဆက်ပေးမှာကတော့ဒီဘဲရင်မြို့နယ်တွေကမိဘတဲ့ပြည်သူတွေကိုဒေသခံဂါခွေရေးမဟာမိတ်အင်အားစုတွေကလူတက်မှုတွေပြုလုပ်နေတဲ့ဆိုတဲ့သတင်းမှာဒီဘဲရင်မြို့နယ်မူကန်ကြီးရွာမှာအကြမ်းဖက်စစ်တပ်ရဲ့မိရှို့ဖျက်ဆီးမှုကြောင့်ဒုက္ခရောက်နေတဲ့မိဘတဲ့ပြည်သူတွေကိုခင်ဦးနယ်ဒေသခံဂါခွေရေးမဟာမိတ်အင်အားစု KURDAF ကတွားရောက်လူတက်မှုတွေပြုလုပ်ခဲ့ပါတယ် KURDAF အနေနဲ့မိဘတဲ့ပြည်သူတွေကိုအလှူငွေ၁၀သိန်းလှူဒန်းထားပြီးလက်တလုံးလိုအပ်ချက်မှာအစားအသောက်နဲ့ရိတ်ခါတွေဖြစ်တယ်လို့လည်းပြောထားပါဗျ။မူကန်ကြီးကျေးရွာကအင်ချီ800နဲ့တထောင်ကြားရှိတဲ့ကျေးရွာကြီးတစ်ရွာဖြစ်ပြီးတော့အကြံဖက်စစ်တပ်ရဲ့ဒုတိယအကြိမ်မိရှို့မှုကြောင့်အင်ချီ940လုံးပျက်စီးဆုံးရှုံးထားရတယ်လည်းဖြစ်ပါတယ်။အကြံဖက်စစ်တပ်ကမူကန်ကြီးနဲ့ဒီဘဲရင်နယ်ကိုအကြိမ်ကြိမ်စစ်ကြောင်းထိုးပြီးတော့မိရှို့ဖျက်ဆီးတာပြည်သူတွေကိုဖမ်းဆီးတာတပ်ဖြတ်တာတွေတောက်လျှောက်ပြုလုပ်နေတာပါမိဘတဲ့ပြည်သူတွေကိုကူညီခြင်းနဲ့ဆိုရင်ဗမာလွတ်လပ်ရေးတပ်ဖွဲ့ဒီဘဲရင် BIA ကတစင်ကူညီနိုင်တယ်လို့ KURDAF ထံမှလည်းကူညီနိုင်တယ်လို့ KURDAF ကအသိပေးထားပါတယ် KURDAF ကနေကူညီခြင်းနဲ့ဆိုရင် KURDAF NUG Pay account ကိုလှူဒန်းနိုင်ပါတယ်ခေဦးမျိုးနဲ့ဒေသခံကာကွယ်ရေးမဟာမိတ်အင်အားစု KURDAF အနေနဲ့ကမ်ဘလူးမြို့နယ်နဲ့ကြည်စုကျေးရွာတွေကိုလည်းကျပ်72သိန်းတန်ဖိုးရှိပစ္စည်းတွေလှူဒန်းထားပါသေးတယ်။ဆလတ်တင်ဆက်ပေးမှာကတော့အကြံဘက်စစ်တပ်ကကျွန်းလာမြို့နယ်တွေကကျေးရွာကိုဒီနေ့မနေ့မှမီးရှို့ဖျက်ဆီးမှုတွေပြုလုပ်နေတယ်ဆိုတဲ့သတင်းမှာစကိုင်းတိုင်းကျွန်းလာမြို့နယ်တွေကကုံစီကျေးရွာကိုအကြံဘက်စစ်တပ်ကဒီနေ့မနေ့မှမိရှို့ဖျက်ဆီးမှုတွေပြုလုပ်နေတယ်လို့ကျွန်းလာတက်ကြွလှုပ်ရှားသူများအဖွဲ့ကပြောပါရယ်ဒီနေ့မနေ့9နာရီခန့်လောက်အချိန်ကလေးကမိရှို့ဖျက်ဆီးနေတာဖြစ်ပြီးတော့တပန်းစိတ်ဆယ်ရဲ့အနောက်ဘက်အချမ်းကိုရောက်ရှိနေတဲ့အကြံဘက်စစ်တပ်ကကုံစီကျေးရွာရဲ့ဝင်ပြီးမိရှို့ဖျက်ဆီးမှုတွေပြုလုပ်နေတာပါမနေ့ကလည်းကောလင်းမြို့နယ်တဲကကောလင်းကမ်ဘလူးကျွန်းလာသုံးမြို့နယ်ရဲ့နေဆက်ဖြစ်တဲ့အောင်ချမ်းသာရွာကိုအကြံဘက်စစ်တပ်ကထပ်မံဝင်ရောက်လာပြီးတော့မိရှုဖျက်ဆီးမှုတွေပြုလုပ်နေတဲ့အတွက်ပြည်သူတွေထောင်ထဲချပြီးတော့ထွက်ပြေးနေရပါတယ်။ဩဂတ်စ်23ရက်နေ့နံနက်ပိုင်းမှာကမ်ဘလူးကောလင်းကျွန်းလာမြို့နယ်တွေရဲ့အဆက်မှာအကြံဘက်စစ်တပ်နဲ့ပြည်သူ့ကာကွယ်ရေးတပ်တွေမဟာမိတ်တပ်တွေအကြားတိုက်ပွဲဖြစ်ပွားခဲ့ပြီးတိုက်ပွဲအတွင်းမှာအကြံဘက်စစ်တပ်ဘက်က40ကျော်သေဆုံးခဲ့တာပါ။ဒါပြင်အကြံဘက်စစ်တပ်ဘက်ကအရာရှိ3ဦးကိုလည်းအရှင်ဖမ်းခဲ့မိသလိုလက်နက်ခဲယံ20ကျော်ကိုလည်းပြည်သူ့ကာကွယ်ရေးတပ်တွေဘက်ကသိမ်းဆီးနိုင်ခဲ့တာပါ။အဲ့ဒီဖြစ်စဉ်ပြီးအကြံဘက်စစ်တပ်ကကျွန်းလအနီးကကျေးရွာတွေတဲကိုအင်အားအလုံးအရင်းနဲ့ဝင်ပြီးတော့မိရှို့ဖျက်ဆီးတာပြည်သူတွေကိုတပ်ဖြတ်တာတွေပြုလုပ်နေတာပါ။အခုတကတင်ဆက်ပေးမှာကတော့ဖရူဇိုမြို့နယ်အတွင်းမှာနှစ်ရက်ဆက်တိုက်တိုက်ပွဲဖြစ်ပွားခဲ့တဲ့အခြေအနေကိုပြည်သူ့ကာကွယ်ရေးတပ်တီမောဆိုကထုတ်ပြန်လိုက်တဲ့သတင်းမှာဖရူဇိုမြို့နယ်ထီပေါ်ဆိုအုပ်စုငွေတောင်ရွာတစ်ကျေးရွာမှာအကြမ်းဖက်စစ်တပ်နဲ့ပြည်သူ့ကာကွယ်ရေးတပ်နဲ့မဟာမိတ်တွေအကြားနှစ်ရက်ဆက်တိုက်တိုက်ပွဲဖြစ်ပွားခဲ့ရာအကြမ်းဖက်စစ်တပ်ဘက်က9ဦးသေတယ်လို့ပြည်သူ့ကာကွယ်ရေးတပ်တီမောဆို DMO Local PTF ရဲ့ဗဟိုပြန်ကြားရေးကဒီနေ့မှသတင်းထုတ်ပြန်လိုက်ပါတယ်။အကြမ်းဖက်စစ်တပ်ကဩဂတ်စ်လ24ရက်မှာငွေတောင်ရွာတဲ့ကျေးရွာကိုအင်အား200ဝန်းကျင်နဲ့စစ်ကြောင်းထိုးလာတဲ့အတွက်
ပြည်သူ့ကာကွယ်ရေးတပ်တွင်မော်ဆုံ DMO Local PDF ပြူဟာ3မဟာမိတ်ကရင်နီတော်လှန်ရေးတပ်ပေါင်းစု KRU နဲ့အလဲပိုင်းတိုင်း1106တပ်ရင်းတို့ပူးပေါင်းပြီးတိုက်ခိုက်မှုတွေပြုလုပ်ခဲ့ပါတယ်တိုက်ပွဲကညနေ4နာရီအချိန်မှာဖြစ်ပွားခဲ့တာဖြစ်ပြီးတော့အကြမ်းဖက်စစ်တပ်ဘက်က5ဦးသေပြီးထိခိုက်ဒဏ်ရာရမှုတွေရှိခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဩဂတ်25ရက်မှာလဲငွေတောင်ရွာသစ်ကျေးရွာမှာပဲမနေ့ပိုင်းတိုက်ပွဲ2ချိန်ဖြစ်ပွားခဲ့ပြီးအကြမ်းဖက်စစ်တပ်က2ဦးသေတယ်လို့ဆိုပါတယ်။တိုက်ပွဲအတွင်းမှာတော်လှန်ရေးတပ်ဖွဲ့တွေဘက်ကထိခိုက်ဒဏ်ရာရမှုတစ်စုံတစ်ရာမရှိခဲ့ဘူးဆိုပြီးတော့လဲဖော်ပြထားတာတွေ့ရပါတယ်။အကြမ်းဖက်စစ်တပ်ကဩဂတ်စ်လ20ရက်ကစတင်ပြီးတော့အင်အား200ဝန်းကျင်နဲ့တီမောဆုံမြို့နယ်တဲတောင်ခြေတော်ရဖွင့်အားနဲ့ဖရူဇုံမြို့နယ်ငွေတောင်ရွာသစ်ကျေးရွာအတွင်းကိုစစ်ကြောင်းဖြန့်ထားပြီးတော့ယခုအချိန်မှာကဒါလာတောင်ထီတော်ကူထီပေါ်အစရှိတဲ့နေရာတွေကိုတပ်ဖြတ်ချတယ်ဆိုပြီးတော့လည်း DMO Local PDF ကသတင်းထုတ်ပြန်ထားပါတယ်အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတပ်ဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်အမြင့်ဖြတ်ချင်းမုံရင်လူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးမှာဖြစ်ပါတယ်။ရမပင်စလင်းကြီးရွာပေါင်းစုံတပိတ်စစ်ကြောင်းကလည်း933ရက်မြောက်အဖြစ်နဲ့အကြမ်းဖက်စစ်တပ်ကြာရှုံရင်းဆန္ဒပြတပိတ်ကိုဒီနေ့မှပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကအမှန်တရားနဲ့တရားမျှတမှုအတွက်လူငယ်တွေတိုက်ပွဲဝင်နေစေစာသားကိုကိုင်းဆောင်ကအကြမ်းစစ်တပ်ကြာရှုံရင်ဟစ်ကျွေးမှုတွေနဲ့ခြိတက်ဆန္ဒပြလှည့်လည်ခဲ့ကြတာပါ။နေမြေဒေသအတွင်းနဲ့မြမဝံပေါင်းမြမရန်စီဂျင်းနီကုမ္ပဏီနှစ်ခုအနားတဝိုက်ကိုအကြမ်းစစ်တပ်တွေရန်အိမ်တွေတဲဆောင်ဖို့လုံခြုံရေးတင်းကျပ်တဲ့ကြားရဲကတော်လန်ပြည်သူတွေကအကြမ်းစစ်တပ်ကြာရှုံရင်ဟစ်ကျွေးမှုတွေပြုလုပ်ခဲ့ကြတာပါ။ကချင်ပြည်နယ်ဖားကမြို့လုံခင်းအုပ်စုတပိတ်စစ်ကြောင်းကဦးဆောင်ကဆရာနာရှင်ဖြုတ်ချရေးခြိတဲ့ဆန္ဒပြတပိတ်ကိုဒီနေ့မှပြုလုပ်ခဲ့ပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကဗုံရန်သူကိုအမြင့်ပြတ်တိုက်ဖို့ရရလက်နဲ့ဆွဲကိုင်းစုံစာတန်းကိုင်းဆောင်ကဆရာနာရှင်ဖြုတ်ချရေးကြွေးကြော်မှုတွေနဲ့ခြိတဲ့ဆန္ဒပြခဲ့ကြတာပါ။စကိုင်းတိုင်းရမပင်အရှိချမ်းကတော်လှန်ပြည်သူတွေကလည်းဒီနေ့မှအကြမ်းဖက်စစ်တပ်ကြာရှုံရင်းညနေစီးစာတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။စနပြတော်လန်ပြည်သူတွေကကယ်ရရှင်မရှာတို့ကျေးရွာဆိုတဲ့စာသားကိုကင်ဆွဲပြီးအကြပ်စစ်တပ်ကြာရှုံးမှုတွေနဲ့ဟစ်ကျွေးပြီးခြိတက်လှဲ့လေခဲ့ကြတာပါဒါကတော့ဩဂတ်စ်လ26ရက်နေ့သတင်းတွေနဲ့လူထုစန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆွေရောကိုယ်ပါလုံခြုံရေးချမ်းကြပါစေကြောင်းပြည်ပြည်တီဗီအဖွဲ့သားများကဆုတောင်းမြတ်တာပို့သလိုက်ရပါတယ်အခုချိန်ကစပြီးတိုင်းသားညီနောင်အင်အားစုတွေပြည်သူ့ကာကွယ်ရေးတပ်မတော် PDF တပ်သားတွေနဲ့ပြည်သူလူထုတို့ရဲ့အဆင်အပြေလာတဲ့တိုက်ပွဲသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်တော်မင်းနိုင်နေဦးပါပထမဦးဆုံးတင်ဆက်မှာကတော့လက်ပရောင်းတောင်စီမံကိန်းမှာကျင်းနီတဲကားများကိုလုံခြုံရေးယူပေးရန်နှင့်မိုင်းရှင်းရန်ထွက်လာသည့်ရဲရှိဦးမိုင်းဆွဲခံရပြီးသောဦးတည်ဆုံတဲ့တဲ့ရင်မှာစကိုင်းတိုင်းရမပင်မြို့နယ်လက်ပရောင်းတောင်စီမံကိန်းမှာကျင်းနီတဲကားများကိုလုံခြုံရေးယူပေးရန်ထွက်လာသည့်ရဲရှိဦးကိုယနေ့နေ့နဲ့၈နာရီ55မိနစ်အချိန်တွင်မိုင်းဆွဲတိုက်ခိုက်ရာရဲသုံးဦးပွဲချင်းပြီးတည်ဆုံပြီး၅ဦးဒဏ်ရာရရှိကြောင်းသိရှိရပါသည်။ယနေ့နေ့ပိုင်းကျင်းနီတဲမီကားများကိုလုံခြုံရေးယူပေးရန်နှင့်မိုင်းရှင်းလင်းရန်တကြုံကုန်းနှင့်ရက်တရင်28မှာထွက်လာတဲ့ရဲရှိဦးကိုပသိမ်မုံရလန်မြောက်ရမတရနှင့်ရက်တရင်28အကြာမိုင်းကုန်းတဲ့ဝင်ကမိုင်းများကိုဖြုတ်ရန်ပြင်ဆင်နေစဉ်မာမိတ်ပူပေါင်းအဖွဲ့များကမိုင်းဆွဲတိုက်ခိုက်ရာရဲသုံးဦးမိယာရုမင်းသေဆုံးကြောင်းကျန်5ဦးဒဏ်ရာရရှိကြောင်း Regional Front Fighter RF ထံမှသိရှိရပါသည်ဆက်လက်ပြီးရေစကြိုမင်းရတွင်တက်ဆက်ထားတဲ့စစ်တပ်တိုက်ခိုက်ခံရပြီးစစ်ကြောင်းမှုအပါအဝင်22ဦးသေဆုံးတဲ့တွင်တင်ဆက်မှာပါမကွေတိုင်းရေစကြိုမြို့နယ်ရေလက်ကျွန်းဒေသရှိမင်းရကျေးရွာတွင်တက်ဆက်ထားတဲ့အကြမ်းဖက်စစ်တပ်ကိုဩဂတ်လ24ရက်နေ့နနက်9:30မိနစ်ခန့်တွင် PDF မာမိတ်ပူးပေါင်းတပ်ဖွဲ့များကလက်နက်ကြီးလက်နက်ငယ်များနဲ့အနီးကပ်ပစ်ခတ်တိုက်ခိုက်ခဲ့ပြီးစစ်တပ်ဘက်မှစစ်ကြောင်းမှူးတအုပ်အပါအဝင်22ဦးခန့်သေဆုံးခဲ့ကြောင်းရဲတပ်ဂျုံမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ထံမှသိရပါဗျ။အကြမ်းဖက်စစ်တပ်ဟာမင်းရကျေးရွာတွင်တက်ဆက်ထားသည်မှာတလားကျော်ခန့်ရှိပြီးတိုက်ပွဲအတွင်းစစ်ကောင်စီဘက်မှ22ဦးခန့်သေဆုံးက12ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်း PDF မာမိတ်များဘက်မှ
ရဲဘော်6ဦးမစိုးရိမ်ရာထိခိုက်ဒဏ်ရာရရှိခဲ့ပြီးအောင်မြင်စွာပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရပါတယ်ခင်ဦးတွင်လမ်းမလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တပ်သားသူတွေကိုလက်နက်နဲ့အတူဖမ်းဆီးရမိတဲ့တရင်ဆက်လက်တင်ဆက်ပါမယ်။စကိုင်းတိုင်းခင်ဦးမြို့နယ်အခြေချမ်းမှာလမ်းမလာတဲ့စစ်ကောင်စီတပ်သားသူတွေကိုလက်နက်နဲ့အတူအရှင်ဖမ်းဆီးရမိကြောင်းခင်ဦးဒိုင်းနမစ်စကွတ်မှာတာဝန်ရှိသူတဦးကပြောဆိုထားပါတယ်။ဩဂတ်စ်လ25ရက်မိုးလတ်တနာရီအချိန်ဒေသကာကွယ်အဖွဲ့များကပူးပေါင်းဖမ်းဆီးခဲ့ခြင်းဖြစ်ကြောင်းသိရှိရပါတယ်။နောက်ဆုံးအနေနဲ့မြိုင်မြို့နယ်တွင်တရင်မှုဒုတိယဗိုလ်မှူးကြီးတဦးအရက်ဝတ်ဖြင့်ဖမ်းဆီးရမိစဉ်ထွက်ပြေးရပြစ်ခတ်ရာမှာတေဆုံးတဲ့တဲ့တင်တင်ဆက်ပါမယ်။မကွေးတိုင်းမြိုင်မြို့နယ်တွင်တရင်မှုဒုတိယဗိုလ်မှူးကြီးတဦးဟာအရက်ဝတ်ဖြင့်ဝင်ရောက်လာ၍ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များကစစ်ဆင်မင်းမြန်စဉ်တိုက်ခိုက်ပြီးထွက်ပြေးသဖြင့်ပြစ်ခတ်ဖမ်းဆီးရာမှာတေဆုံးသွားကြောင်းမြိုင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ထံမှသိရှိရပါသည်။အဆိုပါတေဆုံးသွားတဲ့ဒုတိယဗိုလ်မှူးကြီးရဲ့လက်မောင်းတစ်စိတ်ဟာARD တိုင်းစိတ်ဖြစ်ကြောင်းစီဒီအမ်ဗိုလ်ကြီးလင်းထက်အောင်ထံမှသိရှိရပါတယ်။မြိုင်မြို့နယ်ကာကွယ်တပ်ဖွဲ့ဝင်များဟာမြိုင်ပခုတ်ကူလမ်းပိုင်းတွင်စစ်ဆေးများပြုလုပ်နေစဉ်အဆိုပါဒုဗိုလ်မှူးကြီးကိုတွေ့ရှိ၍စစ်ဆေးမင်းမြတ်ရာပြည်သူ့ကာကွယ်ရေးဘော်များကိုပြန်လည်တိုက်ခိုက်ထွက်ပြေးသွားသဖြင့်ပြစ်ခတ်ဖမ်းဆီးရမှာတည်ဆုံးခြင်းဖြစ်ကြောင်းအချင်းနေအကြောင်းကြောင့်ဖြစ်ပေါ်ရာအချိန်များနှင့်အချို့အချက်လက်များကိုဖော်ပြခြင်းမပြုတာဖြစ်ကြောင်းမြိုင်ပြည်သူ့ကာကွယ်တပ်ဖွဲ့ကပြောဆိုထားပါတယ်ခင်ဗျာ။မီမမကွာရလာဆဲ PPTV ဖူတီလဖာဆုံမူလာပါယောနိတိကလော်ဝေးလဆောက်ဆောက်ခလိုက်စတော့ဝီတယောက်ကွာဒီလောစတော့မူယောရေကစားတင်တရာလန်ယော PPTV မူလနိအထံဖောစပရောလဖာလဘလုံးမှုနို့လခေါလောဂျမိမွဲဝေးတာနတ်မူယူဆန်လောစပရောအခန့်ထိတ်လမိန်တော့မွဲဝေးတာခွေလန်မာအထံထောင်းအနေဟူးနေလဲ့တော်ဆန်းစုကြည်ဖောကူနော့မွဲဝေးတာတော့ကောင်စီတီလက်ဖာမာတူမာတာစမားဟူမာခန်းဆော့ခရော်လဲကဖီကာထိုင်းပမာခေဆော့လန်းဆန်တော့ NUG ထုတ်ထန်လာဝေအခိုက်လောခွေလန်အထံထောင်းအနေဟူးနေလဲ့ခန့်အပကုံလို့ဆော့တော်ဆန်းစုကြည်နော့တော့ကောင်စီတီလက်ဖာမာတူမာတာစမားဟူမာခန်းဆော့ခရော်ကောပမာခေဆော့လန်းဆန်အစခရစ်ဆော့ဆော့နော့ကမဖီကာထိုင်းဝေနော့တော့ကောင်စီဒီလက်ဖာမာတုံမာခောက်တိုင်းဝင်တော့စူထောင်လို့စုခုစကံပတူအဖူထိရိုက်ခရိုက်ခန်းတို့စမာလန်ထုတ်ထန်လာဝင်လဲလာဩဂတ်ကစီခုတန်တော့စမာခုမာခန်းဆော့ကရော့စဒူးစင်ရန်ဒဲစစစရရိုင်ဆောက်ကောင်ခိုလန်းဒီလက်ဖာတော့လောအော်တော့ကောင်စီအားကြအားပလန်ကောင်ထောင်းမွဲ့မို့မတီယာယုံပမာခိဆော့လန်းဆန်အစ်စ်လေးဆော့ဒါလင်းတော့ကောင်စီဒီလက်ဖာလဲလနုတ်ပါတနိုတော့ခွေလန်းအထံထောင်းနေခူးနေလက်ခပကုံလို့စော့တော်ဆန်းစုကြည်တော့တို့ဖောက်ထားဝေလို့လက်ကနေပါစောစနတုတ်ကောင်စီတော့အာဆီယံပပုံးလက်စနန်းအကင်းအရာဝေလက်ရှားတရားနာကိုလနံလက်လစထန်တိတ်ပါအာဆီယံခန်းတို့ဒီလက်ဖအဆောက်အောက်ကောင်တော့လက်ဆက်လက်တော်လက်လောင်းပါအဖော်မာတီခွေပါလက်အသားဆောင်မှာဒီမိုကရေစီလိကာလို့ကောင်းဝေဘိုးစဖိတ်တို့လက်စနုနိုင်တာလက်စမခုမာခန်ဆော့ခရော်မူတာခုတူထုတ်မဆိုင်လက်ခပြန်ပမာခေဆော့လန်းဆန်မစ္စစ်နိုလင်းဟေဇာအစ်စ်လောင်းထိုင်ဟိုလန်းဆော့ဒီလက်ဖာနော့ဆူးစပွန်ဆော့တပုံးထန်ထိုင်ဆော့အတောင်လက်ဖာလက်ဝမ်အတောင်ခမလို့ဒီလက်ဖာခန့်ပြန်ခမလို့ဒီလက်ဖာအလူကမကောထန်ဝေအကန့်ထုတ်ထန်လောက်တို့ဖောက်ထန်ဆော့အဖော်နောက်ဖောက်ထန်ထားဝေစီလောစပရလက်ခိုက်ကမိန်တော့မွဲ့ဝေးတာစပုံးထန်တိုင်းဆော်ခိုင်မအတောင်ဒီလက်ဖာကလားကမထော်တာလဆောစနာတော့ကောင်စီဒီလက်ဖာအစစ်စစ်စုစစ်ခံတော့ NUG ခန့်စောကောက်ခန့်တို့ခုလာဝေလို့စပုံးထန်တိုင်းဆော်ခိုင်မအတောင်ဒီလက်ဖာကလားကမထော်တာလဆောစနာတော့ကောင်စီဒီလက်ဖာအစစ်စစ်စုစစ်ခံလက်ဖာကောလဆထော်တာဖို့ကမမဝေတော့စူထားလုံးစုခုစကံပတူအဖူခန့်စောကောက်ခန့်တို့ခုမန်ဝင်းခိုင်တန်းလောင်းလောင်းဝေလလာဩဂတ်ကစီတော်တန်မာယုတ်စောထော့အကလားတို့အောက်ထန်စမခိတ်ကန်ကမတော့ပုံးဆော့လမ်းမှုထော်ကမီတီဆောက်ကောက်ဖို့လောင်းဝေဘိုးကထော်တာကန်လို့ဘိုးစပုံးထန်တိုင်းဆော့ရိတ်ထန်ဝေကနေအထန်ဖို့တော့လက်စပုံးထန်တိုင်းဆော့အတောင်ဒီလက်ဖာအကလားစောစနာတော့ကောင်စီဒီလက်ဖာအစစ်စစ်စုစစ်ခံလက်ဖာတော့ကပထော်တာကောင်ကပမာဝေလို့
Bodo kamna di lapa, Bato saka sagai, sirs and nadi lapa, Galan shawal, Galama quayuiga, Pawe da pano puno, Pagama mawe, Bos a redu, toga, Tomwe, Crystal mass, bonta and tiser, Kakamplotan quayuiga, No, Kaso glo dala, Susa's bonta and tiser, Kaiba and down tower of a toba lagiga, Kama hula wiga, Kanso gakan do kula willo. Smahu mark and circle, a dope lot and sir and you, sir, lurk and be and come not the lapa. Less a turn, da, sir. There's a chance and not the lapa. Galen shall we again. Can car a girl cur. Lur and low again. And gay and ya we law. Smahu mark and circle. Right now, foul pay to we. Bow your door no. Lemweba we love do do. Note the no lemweba we. I'll get toast away lemweba we no. Jamu lauba no. Mrs. Nolin his a law we law. Smahu mark and circle, Muda could do toe, but I let come be a thong roll, total supper or poor, loud tawi, bow your do silo. Laka de ba, Pillan, Sati, Sail and Sir, La Bala at Tassau, Ma Democracy, the Lapa, Panku, Cly or Cly Nawi, Deck Pillan, Sati, Sail and Sir, the Lapano, Gao Batowi, La and Note the Nogam. Bala ma bauta, bato bautawe, la ma kan gan di lepa no, kapla lan taiwe, la gai sai ta lao ma po agan, an gen an ya we no, no plautawe si lo. Doam san su ji sao sao klai, le sao si an agan, pa an yu we, a ma lo. Liye ba so a to po, ka tai tai ba la a ye agan, ya an gen an ya lo no, no li he za, lao we si, la sa da la ho lan lu a po no, sa to tan sa paro a po, no plautan taiwe lo. Laka de ba, anke a quim, bogada ba luda la doam san suji gao, sada hulan so tao lo po, gada hulan so la doam san suji no, moi weda sa a re du to no do plauta we si lo. The total bomba dia su so lao ba po, gai tao sho we la a mue, smahu mark and so kuro, masa la company and ba markis a lesson, Mrs. Nolin his a, as a lace or no, la mue ba we, la don no. ต้องกองสีดีละผ่าและอนุตนูเนาะและสปงเทิร์นท้ายเซอร์คมีดีดีละผ่าอักลาเท่าเทิร์นบูบาตียาชาวิสิโลและกาได้บ่ามิสซิสโนลินเฮซ่าและสเลเซอร์เนาะเท้าไก่เทิร์นบ่าต้องกองสีดีละผ่าและอัดเท้าโยและไข่เท่าอัดเท่าเงินเท้าม้าเท่าเทิร์นบ่าตาลึกยีเงินสิเธอพิสเจอตาไลสิโนโล ก็ไม่นอนเมื่อเวลาโบตัวช้ากลาสดาวมาเขาตาสมาร์ทดีลพากระมาบ่าวเลอะอัพไลเงินก็เป็นแดนเซอร์ต้องกองสีดีลพาเทเลนทาวเลอะและมาสวบาทอเงินเอ็นยูจีเบอร์เทมบาร์กังคุกโลทีเข้าอวันดีลพาไก่ล้อโบตัวกระมาช้ากลาสดาวมาเขาตาสมาร์ทดีลพาเทเลนทาวเลอะอัพไลเงิน There's us and I don't see the lapa. As a ma or mana saw the lapa, no. Boto, Gadon plow tower low, Gaseran we, La Abaso Bato again. Sutalo Sukusa Gampadupu, sounds out like Henry's Mala, Bagotamba, Hunku Clotica, or one the lapa, La La or Gus Casihu than all. Smahu mark and circle, a down lapa, there Hunku Clotica lapa, a down lapa, La Lamweba Padu, there cancer soon down the lip. Sudan come lo di la pa, come lo la kais a do la pa, come lo up a mass of poo, la masai proton di la pa. There come lo di la pa, again, COVID 19, but nursa te huila a loot a sad di la pa. Puda la a tao, jane if a la di la pa ganiba, but then te hui, sub baso bato di la pa again, sounds all clay, there shan glass and all back, all that as a mass of la pa no, boto, come lo. Bo come lo policy, a country can her, thought to a door. Get no outer, some are cake again. There, though come see the lapa as a ma or mana so town low no. Uncle Clotty can the lapa, get though a plow, learn ma we need town low all, get but then see it away. Learn a mass or bato no, but go turn by we no, no plow turn tower we see long.
ထောင်းပွဲအကုန်နှင့်ခန့်ဆောင်မကောင်းလန့်ခိုင်ဆောက်ဆောင်အောက်ခိုင်အပမာဆော့ဖူလဖာစဆရေစဆတို့စဆလိုက်သူစရွတိုင်းခွတိုင်းဆောက်ဆောင်အောက်ခိုင်အစမားဒီလဖာအဖန်းခုတောက်ကောင်စီဒီလဖာမာစတအုပ်တကြမ်းလဖာနော့ဂန်ကူကလိုဆောက်ဆောင်အောက်ခိုင်တော့ WHO နော့ထောင်းဖို့မိထပါအနုလူကြီးလဲကပဒန်းထခန့်ပင်ဆောက်ဆောင်အောက်ခိုင်အပမာဆော့ဖူလဖာအကန့်တုံလိတ်ဆုတ်ကလိုແດ່ອັງກૈອັນຍາກັງຄູຄໂລຊາຊາອອກໄລອັນດໍ WHO ອາບລັນຍົງໂນລູພລောက်ທັນຖ້າໄວຊິລໍສະປໍລະໄຂກະເມງໂນມ່ວເວດາຊີຕໍເລດຊໍອັດສະດູຊິນຍັນໂນມາຖ້າໄວອດູຣຽນທົ່ວຈອງຊົກລູອັງຄວີໄວລະສະໄນຊໍອພໍນໍໂນຢູໄນເຕັດບອນທົ່ວທັນສະປໍອາໄກລໍစုတောင်းလို့စုခုစကားပတူအဖို့အန်စာစီတို့လိပ်စောစဒူးစီရန်တော့မာထဝေလအဒူရန်ထုတ်အကြောင်းခမလို့ဒီလက်ဖာကဆုတ်ကွအဝေးဝေလက်စနိုင်းဆော့အဖောတော့စုတောင်းလို့စုခုစကားပတူအဖို့စကိုတီခို့တော့ကလူစီတဲ့စူလန်းစိခန်းတို့စမာလန်အယူနိုက်တက်ဘွန်ထုတ်ထက်လာဝေလလာအော်ဂတ်စ်ကစီခူးတန်လို့စပေါ်တန်တိုင်းဆော့အထော့အဖောခမလို့ပုံးထန်ဆော့ဒီလက်ဖာအစဒူးစီရန်တော့အရေးတူထုတ်အကြောင်းပါလန်အဝေးစီတော့လိပ်စောဒီလက်ဖာအနန့်ဆာအခိုက်တဲ့ပါလန်အဝေးဝေဒီလက်ဖာအကန့်ဟိုတီဟိုတော့ဆော့အောက်သူတော့ယူနိုက်တက်ဘွန်လာဝေလို့ဖေလန်ကိုစီအထော့တော့တုံးအီးမေးအက်ဒရက်စ်ကစီတော့လိပ်စောပမာခေဆော့ဒီလက်ဖာစီနေပါကိုစီကအခိုက်နိုကန်ဖလောက်လာအီးမေးအထော့တော့စီတော့လိပ်စောဖို့ကထိတ်လန်နန်ဆာအခိုက်ကတော့အထူတော့ဖောင်လင့်ကောလာအထူတော့ဖို့နန်ဆာတာဝေဘာကွေးလန်ဝေကြောင်းထောင်းမှုကလက်ဖာလက်တိယပါဝေဖို့အဝေးဝေနောယုံတော့တို့ဖောက်ထဝေလောစပရလက်ခိုက်ကမိန်တော့မွဲဝေးတာရှားကလားစတော့ဘာခေါတာအစမဆောအကန်စကုတ်ချီခို့တော့ဆက်ကောက်ခန်းတို့စမလန်မဆောဝေလာနီးထောင်နီးစီနီးနေလာကျွလိုက်အဖောနီးရတော်စီလော်လိခွိခွန်အခိုက်လောလာကျွလိုက်အဖောရှားကလားစတော့ဘာခေါတာအစမဆောအကန်မဆောဝေနီးရတော်စီလော်ဖောင်လိခွိခွန်တော့စူထောင်းလို့စကုတ်စကန်ပတူအဖူရှားကလားစတော့ဘာခေါတာလဲစကုတ်ချီခို့တော့ဆက်ကောက်ခန်းတို့စမလန်ထုတ်ထန်လာဝေလာလာအော်ဂတ်စ်ကစီခို့တန်လောတောက်ကောင်စီဒီလက်ဖာဂိုင်းထန်တုတ်ဆော့အကြောင်းခမောဒီလက်ဖာလဘာဆိုင်ဖို့ထန်ဒီလက်ဖာစပေါ်ထန်တိုင်းဆော့ဖို့ပါလဘာထိတ်ပါနိုင်ဒီလက်ဖာပါလဖိလလန်အသအရေးတော်ဖူဒီလက်ဖာပါလအလို့စမဆော့လနှက်ခေါမှုရှာဂိုင်းစဒီလက်ဖာပါလအမထုတ်ဖောက်ချဝေလခန့်ကန်ဒီလက်ဖာလအဂိုင်းအမေဖို့ပါလအလို့စမဆော့ဒီလက်ဖာအကန့်ပမာခိုလန်ဆော့အနောင်ဒီလက်ဖာဖောက်ခိုလန်ထားအစုခေါ်ခေါ်ပေါင်းထောင်းထောင်းလကန်ခုလာဒါလေးခရစ်စွတ်မာဝင်တော့နို့ဖောက်ထန်ချဝင်လို့လန်ဆော့အစနာတော့ကောင်စီဒီလက်ဖာမာထိတ်ချဆော့အာမေဖောပါလအတုံဝင်ထောင်းထောင်းလကမလလဘကပါရဲဒီလက်ဖာအောက်လအမွဲအလန့်ထောင်းတော့စဖိတ်တို့အတောင်လက်ဖာပမာခေဆော့လက်ဖာပဖိလန်ပလောက်တလက်ဖာပါလအမားမုံဆော့ဒီလက်ဖာထောင်းလုံးတော့စိတ်ခုစိတ်သားဝင်တော့လောင်းဖောက်ချဝင်စီလို့စပရလက်ကိုက်ကမိန်တော့အမွဲဝေးတာအန်ဆာမင်းအောင်လည်းအရေးလည်းအမွဲ6မိုင်ခွဲအင်အားပြူးရေး project တော့အန်ဆာဝေလုတ်ခွေအမေရိကန်ဒေါ်လာကခွန့်ရောခိုက်တော့ဒီ NOD data sheet မာဝေနီးဘလန်ဘလန်လည်းအမွဲအန်ဆာမင်းအောင်လည်းအရေးလည်း6မိုင်ခွဲအင်အားပြူးရေးအန်ဆာဝေ project တော့ခွေးတန်ထန့်ဖို့အန်ဆာဝေနီးအမေရိကန်ဒေါ်လာကခွန့်ရောတော့ EOD ထုတ်ထန်လာဝေလို့ကဗျာကူစီလောအောင်လောအစုဖောလဖအခွေးတော့ဖိတ်ခထဝေကနောအကန့်အကြီးထုံတော့မွဲ့ဝေးတာကတုံးဝေလစတုံလန်တီဖခွေတုတ်ဆောင်မလောမွဲ့အီအိုဒီရှေရလဲအဝေးဘွန်းဒီလဖလောအယောမွဲ့ဝေးတာကခွေလန်ချေခွေတုတ်ဆောင်မအကန့်အပ်ဖလိုက်ထုံဒဲနန်ဆာစုဖောကဗျာကူစီလဖစီလက်စပါဝေဝေဝေစထရက်တဂျီတော့ဒီအန်အော်ဒီတတရှိလာဝေလောစောစနာအခုမြောက်လိုက်အစကိုတီခိုးတော်လလန်းကားပါဆိုအကြောင်းခန့်ပြန်ကိုစီးဝီးလဖလန်းချေခွေဝေထောက်ဖိတ်ခထဝေလည်းနိလောပါလောဖိလန်ထဝေအမေလအမွဲချင်းသာရှင်းမဲ့အီယာကမားပလန်ခွေရောက်လအီယာအစတိလန်းတော်လန်းနီလန်းအမွဲမြောက်လိုက်6မိုင်ခွဲအီယာဗျူးရင်တော့စူတောင်းလို့စုခုစကန်ပတူအဖူခိုးတီခိုးတော်ကလူစီလဲစူလန်းစီခန်းတို့စမာလန့်အောင်ကီထဝေအခွေလအမေရိကန်ဒေါ်လာနွီးခွန့်ကောင်အစုရှယ်ယာကမိန်တော့ဒေါ်လာကရာကောင်ရှယ်ယာထောင်းလို့အောင်ဝေးတာနွီးလာလို့စပရလက်ခိုက်ထုတ်ကမိန်တော့မွဲ့ဝေးတာဆီအောင်လန်တန်တီနော့ထံပကနေကောင်ကစားထန်ထိုင်းဝေလ NUG ပေးရခိုက်လို့
စမလန်တီဖာခွဲတောက်ကောင်စီတဖာအအောင်မလေးထီလက်အမွဲဆီအောင်လန်တန်ထီနော်လက်လာဩဂုတ်ကစီရိုက်တန်နော်ထံပဝေကနေကောင်ကနေထမအစနိုင်ကကစားထံဝေလက်အန်ယူဂျီဘေးနော်ဆီအောင်လန်တန်ထီရိတ်တော်ဖူတီလက်ဖာပို့မတရားဝေလက်လာဩဂုတ်ကစီခူးတန်နော်စီအောင်လန်တန်ထီရိတ်တော်ဖူတီလက်ဖာပို့မတရားဆော့ဖောကနေထံဖောမာယုစွာစကစကိုင်းလဲဆန့်ထားဆော့တီလက်ဖာနော်ခကံဖလောက်ခွဲဝေကံစပုံးထန်တိုင်းဆော့အနောင်ဒီလက်ဖာအကစဒူးအဒူးအရန်ထုတ်လအမွဲ NUG ပေးဒီလက်ဖာလရိတ်လောမဆော့ချော့ဖို့ကစားထန်တိုင်းဝင်တော့လောက်ဖောက်ချဝင်လို့ကန့်ဝေးစရောင်းလန်တန်ထီလက် NUG ပေးကနေဝေဘိုးတင်လိုက်တော့ကထုတ်ထန်လာဝေအခိုက်ဖန့်အစိတ်ထုတ်တာလေကောင်လက်စကစကိုင်းအားမေးဖို့မို့ဖဖီဖူဒီလက်ဖာလက်ခမလာဒီလက်ဖာလအဖေခိုက်ဖီပါဆော့ချောင်းလုံးတော့စိတ်ကုစိတ်သားဝေဒူးမတော့လောက်ဖောက်ချဝင်လို့စတော့ဘိုယောရတရာလန်ဖီဗီတီဗီမူလနွေထပ်ပေါ်စပရတီလက်ဖာကောခွေဝေယုံတော့လောနန်ရီတော့ပကဒါထိုင်းလို့သားလန်စတော့ဝီသားရောင်ဆောက်ဆောက်ထိုင်ဖို့ကိုဝါဒီလာစေစကုတ်စတာဒူးမနော်လောတော်လိုင်းကာလအကျွဲမှာစိတ်ပိုင်းဆိုင်ရာကျမ်းမာတန်ဆိုင်တဲ့အကြံပြုချက်တွေအရတော့ဒီကိုကိုတိုင်းဖြစ်စေပေါ့ဒါမဟုတ်ကိုချစ်ခင်ရသူတဦးတယောက်ကိုဖြစ်စေဒီသွေးသက်သန်ရုပ်အဖြစ်ဆိုးတွေနောက်ပြီးကျွန်တော်တို့အသက်အန္တရာယ်နဲ့လက်တကမ်းလို့ဖြစ်ရတဲ့မြင်ရကြာကြုံတွေ့လာပြီးတော့နေ့စဉ်နဲ့အများပေါ့ပူဆွေးတော့ကများလာတဲ့အခါကိုရဲ့စိတ်ပိုင်းဆိုင်ရာကိုအတန်းနိုင်ဆုံးကြည့်နေအောင်ဘယ်လိုဖြတ်တန်းကြမလဲဆိုတဲ့ချက်လက်လေးပေါ့နော်ဆိုတော့ဒီကာလမှာကျွန်တော်တဦးတယောက်ချင်းစီတိုင်းဘေးကင်းလုံခြုံနေဖို့ဟာအရေးကြီးဆုံးပါအဲ့ဒီကြောင့်အမြဲတစေကိုယ့်ရဲ့လုံခြုံရေးကိုဖန်တီးယူနေရပါမယ်စိတ်ကျန်းမာကြံ့ခိုင်နေဖို့ကိုယ်ပိုင်းဆိုင်ရာကျန်းမာရေးကောင်းနေဖို့လိုအပ်ပါတယ်ဥပမာနာသာရှိသည့်ကိုယ်ကျန်းမာရေးစိတ်ကျန်းမာရေးယောဂအခန့်ရှိသူများအနေနဲ့လက်ရှိကိုယ်မှီဝဲနေတဲ့ဆေးဝါးတွေကိုမပြတ်လတ်အောင်စီစဉ်ထားမယ်အဟာရပြည့်ဝစွာစားသုံးမယ်ဒါမျိုးတွေပေါ့အချစ်ခင်ယုံကြည်ရတဲ့သူတွေနဲ့အဆက်အသွယ်မပြတ်ဖို့လိုအပ်တယ်အတူနေမိသားစုဝင်တွေမိတ်ဆွေတငယ်ချင်းတွေကိုအချိန်ပိုပေးတဲ့ချစ်ချင်းမေတ္တာကိုလည်းပုံပုံပြသပေးရမယ်လူမှုကွန်ရက်ပေါ်ကသတင်းတွေနဲ့စင်စကားတွေကိုဇက်တိုက်ကြည့်ရှုနေတာကကိုယ့်ရဲ့စိုးစိမ်ပူပန်စိတ်ကြောက်စိတ်တို့ကိုလိုတရာထပ်ပိုပြီးလွန်ကဲစေနိုင်တယ်အဲ့ဒီတော့နေ့စဉ်အချိန်တတ်တတ်မှတ်မှတ်ထားပြီးတော့အနာပေးပြီးကြည့်တဲ့ကိုယ့်ရဲ့တနေ့တာလုပ်ငန်းဆောင်တာတွေဥမာအိမ်မူကိစ္စတွေကိုနိုင်တဲ့လောက်ပြုလုပ်ရမယ်။နောက်ပြီးတော့တင်းတင်းမြတ်တဲ့ကိုယ်လက်လှုပ်ရှားလေ့ကျင့်ခန်းတွေကိုအချိန်နှဲငယ်ပေးပြီးတော့လုပ်တဲ့။အကူအညီလိုအပ်နေသူတွေကိုနိုင်ရကန်နာကနေကိုယ်လက်လမ်းမိလောက်အကူအညီပေးရမယ်။ကိုကိုတိုင်းလည်းအကူအညီလိုအပ်ခဲ့လို့ရှင်တောင်းခံဖို့ဝင်မလေးပါနဲ့။ကျွန်တော်တို့တွေနေ့စဉ်လိုလိုကြေကွဲဝမ်းနည်းစရာတွေမြင်နေကြားနေရပါတယ်။သို့ပေမဲ့ကိုယ့်ရဲ့ပင်မနွမ်းလျားနေတဲ့စိတ်ကလေးကိုညအိယဝင်ကန်ကြီး7မိနစ်15မိနစ်လောက်အချိန်ပေးပြီးတော့တရားထိုင်ပြီးတော့ပြန်ဖြေကျော်အောင်အပူပင်တောကတွေလွန်ကဲလာပြီးတော့ကိုကိုကိုတခါတည်းမှာအထင်းချုပ်ကင်းမဲ့လို့ခံစားလာလို့ရှိရင်အသက်ရှူလေးကျင်ကပေါ့ဘလိုမျိုးလဲဆိုတော့အသက်ကိုဖြည်းဖြည်းချင်းချင်းရှူသွင်းမယ်အသက်ခဏလေးအောင့်မယ်ပြီးရင်ဖြည်းဖြည်းပြန်ရှူထုတ်ရမယ်အဲ့လိုအသက်ရှူလေးကျင်ကို5ချိန်ကနေ10ချိန်အထိခဏပြုလုပ်ပေးလိုက်ပါနောက်ပြီးတော့ကျွန်တော်အရေးကြီးဆုံးချက်ကြံပါသည်အရေးဝဖို့ပါအရေးဝပါစေညဘက်အရေးပြက်ခဲလို့ရှင်လည်းတက်နိုင်ပြန်ပြန်အိပ်ပေးရပါမယ်နောက်ဒေါသနဲ့ခံပြင်းနာကြီးမှုတွေကိုကိုကျမ်းမာရေးအတွက်တန်ဖိုးရှိတဲ့အိပ်ဆက်ခြင်းနဲ့တည်မသွားပါနဲ့တခြင်းသားထောင်ပေးမယ်ကိုကိုငယ်စဉ်ကလေးကကြိုက်နှစ်သက်ခဲ့ရတဲ့တခြင်းတွေအဲဒါမှမဟုတ်လို့ရှင်နားထောင်လိုက်တိုင်းကိုအတွက်ရိုးမသွားမဲ့တခြင်းတွေကိုဘလို့တခြင်းမျိုးစားပဲဖြစ်ဖြစ်ပေါ့ခဏအချိန်ပေးပြီးပြန်နားထောင်လိုက်ပါမွန်ကျမှုတွေကိုမျိုးသိမ့်မချဘူးကို့နီနာရှိတဲ့သူတွေနဲ့ကို့ချစ်ခင်ရတဲ့သူတွေကိုပုံမွန်လင်းဖွင့်ဟပြောဆိုမယ်။တယောက်တည်းမနေပဲသူတို့နဲ့အတူတူတက်နိုင်တဲ့အချိန်ဖြုန်းပေးပါ
အခက်ခဲကြုံတွေ့နေရသူအချင်းချင်းလည်းခံစားချက်တွေမျှဝေကြမယ်ပေါ့စိတ်ထွက်ပေါက်အနေနဲ့အရက်အလွန်ကျွံတောက်တုံးခြင်းတွေမွေးရစေဝါတုံးဆွဲခြင်းတွေကိုရှောင်ကျင်ပေးပါဒေါသအလွန်ကျွံထွက်နေတဲ့အချိန်မျိုးမှာအချိန်နေပေးတဲ့ဆိုရင်မိနစ်ပိုင်းလောက်ခဏလေးနားလိုက်မယ်အလင်းစလိုအရေးကြီးဆုံးဖြတ်ချက်တွေကိုမပြုလုပ်သင့်ဘူးအပြဿနာတွေကိုလည်းကိုယ့်ရဲ့စိတ်ခံစားချက်ထက်လက်တွေ့ကျကျပဲဖြေရှင်းပါကိုယုံကြည်ကိုကိုရဘာသာရေးကိုလည်းပုံပုံပြုလုပ်ပေးပါကိုနဲ့ယုံကြည်ချက်ယက်တီချက်တွေးခေါ်ချက်မတူတဲ့သူတွေနဲ့ငင်းခုပြောဆိုခြင်းမပြုလုပ်သင့်ဘူးကိုအတွက်အစိတ်တောက်ဖြူဖြစ်စေတဲ့သူတွေကိုဒီကာလမှာပုံပြီးရှောင်ကျင်တဲ့နော်နောက်ဒီလိုကာလမှာစိတ်ထိခိုက်ဝမ်းနည်းစရာတွေစိုးရင်ပူပန်မှုတွေလူတိုင်းအနည်းနဲ့များဖြစ်ကြတာဒါဓမ္မတာပါပဲတို့ပေမဲ့ဒီနှစ်ပတ်ကျော်လောက်ထိပေါ့နေ့စဉ်နေ့တိုင်းစိတ်ထိခိုက်လွန်စိုးရင်ပူပန်လွန်ပြီးအိပ်ပြက်အစားပြက်တွေဖြစ်မယ်ပုံမှန်လောက်ကင်နေထိုင်မှုတွေမရှိတော့ဘူးဒါမှမဟုတ်လို့ရှိရင်အဲမနေခြင်းစိတ်တွေတည်ခြင်းစိတ်တွေတိတိတတ်တာအချိန်ပြည့်စိုးမိုးနေမယ်ဆိုလို့ရှိရင်အရန်ကြလာပြီဆိုလို့ရှိရင်နှစ်သိမ့်ဆွေးနွေးပေးတဲ့သူတွေစိတ်ကျန်းမာရေးဝန်ဆောင်မှုတွေအဲနောက်ပြီးတော့လိုအပ်ခဲ့လို့ရှိရင်စိတ်ကျန်းမာရေးဆရာဝန်တွေစီဆက်သွယ်လို့ရပါတယ်မင်္ဂလာပါကျွန်တော်တေယုဆောင်တောင်းပါကျွန်တော်အခုပြောချင်တာလေးကကျမ်းဖက်စစ်ကောင်စီကလူထုအနာကိုမတရားသဖြင့်သိမ်းယူဖို့စ조사ခဲ့ခြင်းကနေစပြီးဒီသူရန်သူတပွဲသဘောထားပြီးမျိုးမျိုးစုံနဲ့ရက်ဆက်ရုံမှနေရတယ်လို့ဒီသူတွေအားလုံးအသိပါဒါတွေကိုဘာကြီးကလည်းသိရှိပြီးကျမ်းဖက်စစ်ကောင်စီရဲ့ရာဇဝတ်မှုတွေကိုဒါစီရေးယူနိုင်ဖို့လိုအပ်လာပါတယ်ဒါကြောင့်ကျွန်တော်တို့ကမြန်မာနိုင်ငံရဲ့သတင်းအချက်အလက်အမှန်တွေကို social platform မျိုးစုံအနေနဲ့တစ်ဆင့်ပေးဖို့တင်ပြနေကြတာဖြစ်ပါတယ် Facebook platform သာမကအခြား social platform တွေဖြစ်တဲ့ Twitter, Instagram, YouTube စတာတွေကိုပါတွင်တင်ကြည့်ကြည့်အသုံးပြုပြီးလည်းအချက်အလက်တွေမျှဝေနေကြတာကိုတွေ့ရပါတယ် social platform တွေဟာလေးစီးစင်းမှုမြန်ဆန်တယ်လို့မြန်မာတွေဝါရဖြန့်အလိမ်ညာစကားတွေစတာတွေကိုလည်းဖြန့်ဝေနိုင်တဲ့နေရာတစ်ခုဖြစ်တာမို့ကျွန်တော်တို့အနေနဲ့မှန်ကန်တဲ့သတင်းအချက်လက်တွေကိုမျှဝေဖို့လိုအပ်ပါတယ်။ကျမ်းပတ်စစ်ကောင်စီရဲ့ကျူးလွန်မှုတွေတပ်တေခံအထောက်အထားတွေကိုမှန်ကန်တိကျစွာသိရှိနိုင်ဖို့လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနအနေနဲ့ Official Facebook, Twitter, Website စတဲ့ platform တွေအားတစ်စက်အချိန်နဲ့တစ်ပြေးညီသတင်းမှန်တွေတင်ပြဆောင်ရွက်ရှိပါတယ်။ဒါကြောင့်ပြည်သူလူထုအနေနဲ့မှန်ကန်တဲ့သတင်းအချက်လက်တွေသိရှိပြီးပြန်လည်ဖြန့်ဝေနိုင်ဖို့အတွက်လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနရဲ့ Social Media platform အကြောင်းသိပေးမိတ်ဆက်ပေးခြင်းပါတယ်။official facebook စာမျက်နှာချက်လက်အမှန်တွေကိုနိုင်ငံတကာပုံမှန်သိရှိစေနိုင်မဲ့ official twitter account လူ့အခွင့်အရေးဆိုင်ရာဆောင်ရွက်နေမှုတွေကိုအချိန်နဲ့တပြေးညီသိရှိနိုင်စေမဲ့ official website ဒီ social platform တွေကနေသတင်းအချက်လက်တွေအများဆုံးသိရှိနိုင်ဖို့နဲ့သတင်းအချက်လက်တွေကိုမျှဝေနိုင်ပါတယ် like and follow လေးတွေလှူဆောင်ထားဖို့လိုအပ်တဲ့အကြောင်းပြည်သူလူထုကိုသတင်းစကားပေးရစေခင်ဗျာမိဘပြည်သူများအားလုံးမင်္ဂလာပါလို့ PPTV အဖွဲ့သားတွေကနေပြန်လည်နှုတ်ခွန်းဆက်သလိုက်ပါတယ်။အပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့သတင်းလားချင်းလားအစီအစဉ်ကနေပြန်လည်ကြိုဆိုပါရစေ။ဒီတစ်ပတ်မှာလည်းအင်တာနက်ပေါ်ကပြန့်နှံ့နေတဲ့သတင်းအမှားတွေကိုအချက်လက်စစ်ဆေးပြီးတော့သတင်းအမှားဖြစ်တဲ့အကြောင်းကိုအသိပေးသွားအောင်ပါပဲဖြစ်ပါတယ်။ဒီတစ်ပတ်အတွက်အသိပေးသွားမယ့်သတင်းအမှားအကြောင်းအရာတွေကတော့ရှမ်းပြည်နယ်မြောက်ပိုင်းမဘိန်းမြို့နယ်အတွင်းမှာရှိတဲ့ Special and Choice SNC ကဖွင့်လှစ်ထားတဲ့ CTM ကျောင်းမှာပြုလုပ်ခဲ့တဲ့ထောင်တွင်းအကြံပေးမှုတပ်ဖြတ်မှုတို့လက်မခံကောင်းစဉ်နဲ့ဟောပြောပွဲကတပ်ပုံတွေကိုအသုံးပြုပြီးတော့ PDF တပ်ဖွဲ့တွေကတအိမ်တယောက်တနက်ပြပြီး
ဝါရမိုင်းတွတ်တွန်းနေတဲ့ဆိုပြီးတော့အချမ်းပဲစစ်တပ်လော်ဘီတွေကဖြတ်နေကြတဲ့တရံမှအကြောင်းရဲ့ရေစကြိုမြို့နယ်ငဒမြော်ချေးရွာကိုအချမ်းပဲစစ်တပ်ကမီးရှို့ပြီးတော့မီးလောင်ရတာက PDF တပ်ဖွဲ့တွေထောင်ထားတဲ့မိုင်းတွေကြောင့်မီးလောင်နေဆိုပြီးတော့အချမ်းပဲစစ်တပ်အပိထောက်ခံတဲ့သူတွေဖြတ်နေတဲ့တရံမှအကြောင်းနဲ့နောက်ဆုံးတစ်ခုကတော့ပေါင်းမြို့နယ်အတွင်းကချေးရွာတချို့ကပြည်သူတွေကို PDF တပ်ဖွဲ့တွေကရွာထဲကမောင်းထုတ်လို့ပြည်သူတွေထွက်ပြေးနေရတယ်ဆိုပြီးတော့အချမ်းပဲစစ်တပ်အပိထောက်ခံတဲ့လော်ဘီတွေဖြတ်နေတဲ့တရံမှအကြောင်းလိုပဲဖြစ်ပါတယ်ဆိုတော့အရင်ဆုံးအသိပေးခြင်းနဲ့တရင်မအကြောင်းအရာကတော့ရှမ်းပြည်နယ်မြောက်ပိုင်းမဘိန်းမြို့နယ်အတွင်းမှာရှိတဲ့ Special and Choice SNC ကဖွင့်လှစ်ထားတဲ့ CDM အကြောင်းမှာပြုလုပ်ခဲ့တဲ့ထောင်တွင်းအကြမ်းဖက်မှုတပ်ဖြတ်မှုတို့လက်မခံကောင်းစဉ်နဲ့ဟောပြောပွဲကပုံတွေကိုအသုံးပြုပြီးတော့ PDF တပ်ဖွဲ့တွေကတအိမ်တယောက်မထွက်မနေရတနက်ပြပြီးဝါရမိုင်းတွတ်တွင်းနေတဲ့ဆိုပြီးတော့အကြမ်းဖက်စစ်တပ်လော်ဘီတွေကဖြတ်နေကြတဲ့တရင်မအကြောင်းပဲဖြစ်ပါတယ်အဲ့ဒီတရင်ကိုအချမ်းပဲစစ်တပ်လော်ဘီတွေက Telegram Channel နဲ့ Facebook Group တွေမှာဖြန့်ဝေနေပြီးတော့ဟောပြောပွဲကပုံတွေနဲ့အတူမဘိန်းမြို့နယ်တဲကရွာတရွာမှာ VTF သဘုံတအိမ်တယောက်မထွက်မနေရမထွက်ရင်ဒလန်တတ်မှတ်မယ်ဆိုပြီးတနက်ပြပြီးဂျောင်းကကလေးတွေပါအချမ်းဖက်ဝါရမိုင်းတိုက်တဲ့ဘာမှမသိနားမလဲတဲ့ရွာသားနဲ့ကလေးတွေကိုအနိုင်ကျင့်တာသဘုံအောက်တန်းစားတွေUN တို့ UNICEF တို့ဘာအဖွဲ့ညာအဖွဲ့អော်နေတဲ့ပြည်ဖြတ်တွေအဲ့ပုံကိုမြင်အောင်ကြည့်နော်ဆိုပြီးတော့ရေးသားဖြန့်ဝေနေတာပဲဖြစ်ပါတယ်ဒီအကြောင်းအရာနဲ့ပတ်သက်လို့အချက်လက်စစ်ဆေးကြည့်လိုက်တဲ့အခါမှာတော့သတင်းမှန်ကတော့ရှမ်းပြည်နယ်မြောက်ပိုင်းမဘိန်းမြို့နယ်အတွင်းမှာရှိတဲ့ Special and Choice SNC မှာဖွင့်လှစ်ထားတဲ့ CDM အကြောင်းမှာထောင်တွင်းအကြံဖတ်မှုတပ်ဖြတ်မှုတို့လည်းမခံကောင်းစင်နဲ့ဟောပြောပွဲကပုံတွေကိုအသုံးပြုပြီးတော့တရင်အမှားဖြန့်ဝေနေတာကိုတွေ့ရှိရမှာပဲဖြစ်ပါတယ်။အဲ့ဒီတရင်အကြောင်းအမှားကိုမေဇမာတရင်ဌာနကဩဂတ်လ20ရက်နေ့မှာဖော်ပြထားတာကိုလည်းတွေ့ရှိရမှာပဲဖြစ်ပါတယ်။ပြည်သူလူထုကိုအကြမ်းဖက်ချိန်ချောက်ဖိအားပေးတာမျိုးလှုံ့ဆော်တဲ့လက်နက်ကင်အဖွဲ့အစည်းကတော့အကြမ်းဖက်အာဏာလုဖက်စစ်စစ်တပ်ပဲဖြစ်ပါတယ်။ဒါကြောင့်မလို့အချမ်းပဲစစ်တပ်လော်ဘီတွေဖြတ်နေသလိုမျိုး PDF တပ်ဖွဲ့တွေကတအိမ်တယောက်မထွက်မနေရတနက်ပြပြီးတော့ဝါရမိုင်းတွတ်တွနေတယ်ဆိုတာကလောက်ကျံဖန်တီးထားတဲ့တရင်အမှားဖြစ်တယ်ဆိုတာကိုအသိပေးကြပါမယ်အချမ်းပဲစစ်တပ်လော်ဘီတွေဟာပြည်သူလူထုနဲ့ဒေသကာကွယ်ရေးတပ်ဖွဲ့တွေကြားမှာအခုလိုမျိုးပဲလောက်ကျံဇလန်းတရင်အမှားတွေကိုဖန်တီးပြီးတော့သွေးထုံးနေတာပဲဖြစ်ပါတယ်သူတို့စကားနဲ့သူတို့ကိုပြန်ပြောရမယ်ဆိုရင်တော့မိုးလုံးမိုင်းမှုတာဝါရအမျိုးမျိုးသုံးပြီးတော့လိန်ခဲ့လိန်မြဲလိန်စဲလိန်နေဦးမှာပဲနောက်ဆုံးလိန်စရာမရှိတော့ရင်တော့ကိုယ့်အမီးကိုချိုးဖဲ့ပြီးတော့ပြန်လိန်နေမဲ့သူတွေပဲဆိုတာကိုပြည်သူတွေကအသိဆုံးပဲဖြစ်ပါတယ်နောက်တစ်ခုအသိပေးသွားမယ်တရင်မှာအကြောင်းအရာကတော့ရေစကြိုမြို့နယ်ငဒမြော်ကျေးရွာကိုအကြံပေးစစ်တပ်ကမီးရှို့ပြီးတော့မီးလောင်ရတာက PDF တပ်ဖွဲ့တွေထောင်ထားတဲ့မိုင်းတွေကြောင့်မီးလောင်နေဆိုပြီးတော့အချမ်းပဲစစ်တပ်အပိထောက်ခံသူတွေဖြန့်နေကြတဲ့တရင်မအကြောင်းအရာပဲဖြစ်ပါတယ်။အဲ့ဒီတရင်မကိုအချမ်းပဲစစ်တပ်လော်ဘီတွေက Telegram နဲ့ Facebook ပေါ်မှာဖြန့်ဝေနေတာဖြစ်ပြီးတော့နေအိမ်တွေမီးလောင်ကျွမ်းနေတဲ့ပုံတွေနဲ့မကွေတိုင်းဒေသကြီးရေစကြိုမြို့နယ်ငဒမြော်ချေးရွာမှာ PDF အချမ်းပဲသမားများထောင်ထားတဲ့ဘုံများပောက်ကွဲပြီး၂ရက်ဆက်တိုက်မီးလောင်နေလို့နေအိမ်900ကျော်ပြာကျနေကြောင်းသိရှိရသည်ဆိုပြီးတော့ဖြန့်ဝေနေတာပဲဖြစ်ပါတယ်။အဲ့ဒီအကြောင်းအရာကိုအချက်လက်စစ်ဆေးကြည့်လိုက်တဲ့အခါမှာတော့ငဒမြော်ကျေးရွာကိုမိရှို့တာဟာအကြံပေးစစ်တပ်ကလှုံ့ဆော်ခဲ့တယ်ဆိုတာကိုဒေသခံတွေနဲ့သတင်းမီဒီယာလုပ်ငန်းစဉ်အတိုင်းလှုံ့ဆော်နေတဲ့သတင်းဌာနတွေရဲ့ဖော်ပြချက်အရတွေ့ရှိရမှာပဲဖြစ်ပါတယ်။အချမ်းပဲစစ်တပ်ဟာငဒမြော်ကျေးရွာကိုအဂတ်လ18ရက်နဲ့18ရက်တွေမှာ2ရက်ဆက်တိုက်မီးရှို့ခဲ့တာပါဒီအချက်တွေနဲ့တိုက်ဆိုင်စစ်ဆေးကြည့်လိုက်မယ်ဆိုလို့ရှိရင်အချမ်းပဲစစ်တပ်လော်ဘီတွေဖြတ်နေတဲ့ရေစကြိုမြို့နယ်ငဒမြော်ကျေးရွာမှာ BTF အချမ်းပဲသမားများထောင်ထားတဲ့ပုံများပောက်ကွဲပြီး2ရက်ဆက်တိုက်မီးလောင်နေတယ်ဆိုတာကအချမ်းပဲစစ်တပ်လော်ဘီတွေလောက်ကျန်ဖန်တီးထားတဲ့သတင်းအမှားပဲဖြစ်တယ်ဆိုတာကိုအသိပေးကြပါတယ်တကယ်တော့မိရှိုတာကသူတို့အကြံပဲစက်တပ်ပါပဲ Okay နောက်ဆုံးအနေနဲ့အတိပေးသွားမယ်တရင်မအကြောင်းအရာကတော့ပေါင်းမြို့နယ်အတွင်းကကျေးရွာတရွာကပြည်သူတွေကို
PDF တပ်ဖွဲ့တွေကရွာတွေကမောင်းထုတ်လို့ပြည်သူတွေထွက်ပြေးနေရတယ်ဆိုပြီးတော့အကြံပေးစစ်တပ် lobby တွေကဖြတ်နေတဲ့သတင်းမှအကြောင်းလို့ပဲဖြစ်ပါတယ်။အဲ့ဒီသတင်းမှကိုလည်းအကြံပေးစစ်တပ် lobby တွေကပဲဖြန့်ဝေနေတာဖြစ်ပြီးတော့ဒေသခံတွေထွက်ပြေးနေတဲ့ပုံတွေကိုအသုံးပြုပြီးတော့ပေါင်းမြို့နယ်အတွင်းရှိကျေးရွာအချို့မှာပြည်သူများအား PDF အကြံပေးသမားများမှကျေးရွာအတွင်းနေထိုင်ခြင်းမပြုရန်ချင်းချောက်တီအတွက်ပြည်သူများကျေးရွာအတွင်းမှာထွက်ခွာပေးနေရကြောင်းသိရဆိုပြီးတော့ဖြန့်ဝေနေတာပဲဖြစ်ပါတယ်။အဲ့ဒီပုံတွေကိုအင်တာနက်မှာရှာဖွေကြည့်လိုက်တဲ့အခါမှာတော့ပေါင်းမြို့နယ်ကဒေသခံတွေဟာအကြံပေးစစ်တပ်ရဲ့မီတင်ရှို့မှုတွေကြောင့်ထွက်ပြေးနေရတဲ့ပုံတွေဖြစ်ပြီးတော့မကွေးတိုင်းပေါင်းမြို့နယ်မှာရှိတဲ့စက်သိန်းညောင်ရဲဂွေးကုံကဲပင်အင်းနဲ့လေလန်းကျေးရွာများကိုအကြံပေးစစ်တပ်က၃ရက်ဆက်တိုက်မီးရှို့ဖျက်ဆီးခဲ့လို့ထောင်နဲ့ချီတဲ့ဒေသခံတွေဟာမိုးရဲလေထဲမှာထွက်ပြေးနေရတာပဲဖြစ်ပါတယ်။အခုလိုအကြောင်းအရာကိုလောက်တံဖန်တီးပြုပြင်ထားပြီးတော့ PDF တပ်ဖွဲ့တွေကပြည်သူတွေကိုကျေးရွာအတွင်းကမောင်းထုတ်တယ်ဆိုပြီးတော့အကြံပေးစစ်တပ် lobby တွေကဖြန့်ဝေနေတာပဲဖြစ်ပါတယ်။ဒါကြောင့်မို့ဒီသတင်းအကြောင်းအရာရဲ့အမှန်ကတော့အကြံပေးစစ်တပ်ကကျေးရွာကိုမိတေရှို့လို့ဒေသခံတွေထွက်ပြေးနေရတာဖြစ်တယ်ဆိုတာကိုအသိပေးချင်ပါတယ်။ဒီတစ်ပတ်အတွက်သတင်းလာချင်းလာစီစဉ်ကတော့ဒီလောက်နဲ့ပဲရန်နာလိုက်ပါမယ်။မိဘပြည်သူများအားလုံးပဲပေးရန်ကင်းကွာပြီးတော့ကိုစိတ်နှလုံးအေးချမ်းပြီးသတင်းအမှားအတည်းရတွေကနေလည်းကင်းဝေးကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ရပါတယ်။PPTV ကနေဥတည်ဆိုင်ရာအစီအစဉ်ကောင်းတွေကိုရည်စည်တင်ဆက်ပေးနေရှိပါတယ်။ PPTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PPTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PPTV မြန်မာကို Subscribe လုပ်ကြည့်ပေးကြရပြင်တော်လိုက်ကိုတစ်ချက်တအားဖုန်းလို့ကြည့်ပေးနိုင်နေဖြစ်ကြောင်းသတင်းအောင်ပါလိုက်ပါရခြင်း။ဆက်ရက်ကလစ်တွေနဲ့တော်လိုက်ကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြည့်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။ဘာ
南边，一路飞到家里，那白天也是俺都看，俺那边做人不够不压力。PPTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်လေးကို PPTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PPTV မြန်မာကို Subscribe ကိုကြည့်ပေးကြရပြင်တော်လိုက်ကိုတစ်သက်တအားဖုန်းကိုကြည့်ပေးနိုင်ပြီဖြစ်ကြောင်းသတင်းအောင်ပါလိုက်ပါရှင်။ဆက်ရက်ကလစ်တွေနဲ့တော်လိုက်ကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။